number ဘယ်လောက်လဲကဲကြည့်ပါဦးဘာလို့လဲတိုးတဲ့ပုဒ်စာဘာလို့လဲလက်ဒီမယ်လက်ပြောပါဒီတော့ဒီတော့statementဟာလေဘယ်လိုကျန်လို့အနေမှာပါတယ်မလဲငါပါလေအာစတာနာလာချေတော့တယ်2 3 square 3 လီကိုနိုင်ဆက်ရှိဒါဆိုဘာနဲ့သွားပြီလဲလာနေလာကြည့်လားရှိရငယ်လေလက်စတာပါရှိရငယ်ဟုတ်လားအမလေး16နဲ့ဆိုရင်ရှိရငယ်လေသူမှန်သွားပြီ1ဖြစ်နေဒါတနမဘလောက်လဲနံပါတ်2 so sad show that true They are all I said that. Hola. I said that we live You will not have a channel boom in P. Trabi, the channel K plus 1 plus 1. Let's do the kind of year. I might do is money and Kalian news. A Sabina, Linda Law, K plus 1 plus 1. We not even take that. The girl take the layout. I give like you to do our. That's what you're about. We not the heavy K plus 1 plus 1 whole square. All I give like you move up. K plus 2 whole square. ပုံစံဒီရလာ။ဒီအဲ့နဲ့ပုံစံဒီကြည့်လာမှရမယ်နော်။ဇာတ်လို့ကတော့တစ်ခါရေးလိုက်တော့မယ်နဲ့ပုံစံဒီ A square plus 4 A plus 4အဲ့ပုံစံဒီရှေ့ကိုနှစ်ထပ်လုံးနောက်ကိုနှစ်ထပ်လုံးနှစ်ခုမြောက်နှစ်နဲ့မြောက်အလေအလိုချင်းနှစ်ခုမြောက်နှစ်နဲ့မြောက်ရှေ့ကနှစ်ထပ်နောက်ကနှစ်ထပ်အလေအလိုချင်းနှစ်ခုမြောက်နှစ်နဲ့မြောက်သုံးလုံးပဲထွက်မယ်။သူကအလေမှာအပေါင်းရှိတဲ့ဂိမ်းနှလုံးကိုနှစ်ထပ်တင်ရင်ဘယ်နှလုံးထွက်ပါလဲ3လုံးရှင်းနှလုံးနောက်နှလုံးကိုကျွတ်ထင်နေတယ်နော်ရှင်းနှလုံးလည်းပါတယ်ရှင်းနှစ်ထပ်လည်းပါတယ် sorry ရှင်းနှစ်ထပ်က k square နောက်တစ်ထပ်က d နှစ်ထပ်အလေလုံးကိုလိုချင်ဘာလုပ်မလဲနှစ်ခုမြောက်နှစ်နဲ့မြောက်နှစ်တော့2k နှစ်နဲ့မြောက်တော့ 4k ဒါ square ပုံနေပြီဒါဆိုဆရာတို့ကဒါရပါတယ်ဒီကောင်နဲ့တူအောင်လုပ်ရမှာလေလုပ်ရမှာဆိုတော့ဆရာတို့ကဒီအဆင့်ကိုကျင်သွားမယ်ဒီမှာ k + 1ဖြစ်ဖို့ k + 1ဆိုတာ k square + 2k + 1အဲ့ဒါဒီကောင်နဲ့တူအောင်ရင်လုပ်လိုက်နှစ်ထပ်ဆိုတာ k + 1 square ဆိုတာ k square + 2k + 1အဲ့ဒါကိုသူသိရမယ်ဒါနဲ့ဗာလေလေတူတွေပဲတူရလားတူပါတယ် k square + ဒါဆို 4k ကဘာကျန်လဲ 2k ကျန်ပေါ့4ကဘာကျန်လဲ3ကျန်ပေါ့ကျန်တာဒီမှာရေးလိုက်ပြီကွာသူလိုချင်တာကိုဆွဲထုတ်ပေါ့အဲ့ဒါဘာလို့ဆွဲရဆွဲမှာပေါ့သူတို့ဘယ်ကလာမှမသိဘူးပေါ့ရရလားအခုဆရာတို့ကဒီကနေတော့ဒီကိုလာမှာဒီတက်ငယ်လို့ရမယ်လေအဲ့တော့ကိုတွင်းကြီးကဒီကနေဒီကိုဘယ်ကလာမှမသိရင်ခေါင်းကိုက်ပြီခေါင်းမကိုက်အောင်ဆရာတို့ကဘယ်ကလာလဲဒီမှာဒါကိုကိုတွေကဒါကိုသုံးချင်လို့စတာလေအဲ့နေရာကိုကေထားတယ်ဆိုတော့ဒီကောင်ပုံစံဝင်ချင်လို့ဒါကို k square ဒါ 4k ကိုဘာလုပ်လိုက်လဲ 2k 4ဘာလုပ်လိုက်လဲ1ဘာလို့အဲ့လိုလုပ်လိုက်တာ k + 1 whole square ဖြစ်ချင်လို့
လိုလုပ်လိုက်တာဒါနဲ့ဒါနဲ့အတူတူပဲဒါကဖြန့်ထားတယ်ဒါကနှစ်ထပ်ကိန်းတော့တာဒါအောင်ဆောင်ဝဲခွင့်ဒါပဲရတယ်သိရလားဒါဆို 4K ကဘာနဲ့သွားပြီလဲ 2K ဒါပေမဲ့ 4 တော့ 2 ကိုတော့ဒီဘက်ကိုပြန်ရေးတာ400တိတော့ဘယ်လောက်ကျန်လဲ3နှစ်တာနဲ့ကညီရောညီတယ်ပုံစံမတူခဲ့ဒီပုံစံရပြီဒါပြီလားရပြီတော့ဒါညီညာချင်းတွေပဲတော့ပုံညီနေတာပဲ K +1 +2 ရလားဒါဆို K square +1 ဆိုတော့ 2K square ရတယ်ဘာဖြစ်လဲဒါဆိုငယ်တာဖြစ်သွားပြီ 2K square ထည့်လိုက်ငယ်သွားပြီ 2K square + 2K + 3ဒါဆို K square + 2K + 3တော့ဆိုရလို့ပဲဒီတိုင်းဆက်နေလို့မရပြန်ဘူးသူကဒီကိုပြန်လာမှာလေဒီကိုပြန်လာမှာတော့ဆရာတို့ကဒီကောင်နဲ့တူဖို့ဆိုအထုံးတဲ့တိုင်းပဲဒီတိုင်းပဲဒီဝင်းပြန်ထွက်ဘာပြန်ထွက်အောင် 2K square + 2K + 1နဲ့ထွက်ရမယ်2လည်းထွက်ရမယ်ဆိုတော့2ကပါနေပြီဆိုတော့နောက်တစ်လုံးထပ်တော့အောင်ညီညာချင်းနဲ့ပြန်သွားအောင်တခါလည်းထပ်ငယ်လို့မရသေးဘူးလူချင်းနဲ့ပုံစံရအောင် 2K square ဆို K + square ကိုနှစ်ဆလောက်ထားသူကဘာလို့လဲ K + 1ကိုနှစ်နဲ့မြောက်တော့လားဟုတ်လားဒါဆိုသူ့ကိုနှစ်ဆဆိုဒီကောင် K square သူ့နှစ်ဆဆိုပါလဲ 4K သူ့နှစ်ဆဆိုပါလဲ2လေဒီကိုနှစ်ဆလို့နှစ်ပေါ့ဟုတ်ရဲ့လားဒါနဲ့မူလကဏ္ဍလည်းမပြောင်းရဘူးမူလကဏ္ဍကလည်းမပြောင်းရဘူး 2K က 2K တူတူပဲ 4K ဆိုတော့ဘာပိုသွားလဲ 2K အဲ့ 2K ပြန်နှုတ်ပြရမှာပေါ့ခဏမပြောင်းလဲအောင်လေဒါဆို 4K တွေက 2K နှုတ် 2K ပဲမဟုတ်လားဒါနဲ့ကဘာလို့လဲပြောထားလဲညီတယ်လို့ပြောထားတယ်ညီတယ်ဆိုညီနေရမယ်ဒါညီတယ်ဒါကမညီတော့ဘူးဒီမှာက 2K ဒီမှာပါသေးလဲ 4K အဲ့တော့ 4K တွေက 2K နှုတ် 2K ညီပါဗျာဒီမှာရှိတာပါလဲတော့ဒီမှာနှစ်ဘာလုံးနေလဲဒီကိုလေးထပ်ပေါလိုက်ပေါ့ပြီးပြီဒါဆိုဒါနဲ့လည်းညီလားညီပါပဲဒီဆိုရပြီဘာဖြစ်လို့ဆရာဒီပုံစံလုပ်လိုက်တော့ဒါနဲ့တူအောင်ရှိုးတတ်ပါဒီမှာသူနဲ့တူအောင်ဆရာတို့ကကိုယ့်အကိုချက်မှန်လုပ်ပြရမယ်ဒိုဟာရှိပေါင်းမယ်ကိုရာရှိနှုတ်မယ်ငယ်တာရှိငယ်မယ်ကြီးတာရှိရင်ကြီးမယ်ဒါကရသွားပြီဆိုပဲဒါမဟုတ်သေးဘူးနှစ်ကပိုနှစ်ကိုပုံထုတ်လိုက်ဘာကြမ်းလဲ 2K + 1ဆိုဘာနဲ့တူပဲလဲညီညာချင်းမယ်နော်တူတယ်ဆိုညီညာချင်းမယ်နော် 2K + 1 + 1 - 2K ဒါဆို 2K square ဒါနဲ့တူပါဗျာတူပါပဲဘာလို့ဒီအလုံးနဲ့ဒီအလုံးနဲ့တော့တူတယ်ဒါကြီးကဒီကောင်ကအပေါင်းကိန်းလားအနှုတ်ကိန်းလားဆိုတော့နှုတ်အနှုတ်ကိန်းဆိုဒီကောင်ကပိုငယ်မယ်ဒီကောင်ကအပေါင်းကိန်းဆိုဒါကြီးကဘာဖြစ်လဲပိုကြီးမယ်ဒါအနှုတ်ကိန်းလားအပေါင်းကိန်းလားအနှုတ်ကိန်းဆိုတာဒီမှာကကြီးတဲ့ခဏနဲ့မြောက်မှာအနှုတ်ကိန်းနဲ့ငယ်တဲ့ခဏတင်းနဲ့မြောက်လိုက်အနှုတ်ကိန်းဟုတ်လားတုံးနဲ့မြောက်ရင်တော့အပေါင်းကိန်းပြောအပေါင်းကိန်းဆိုတကယ်မရှိတော့အဲ့တော့ဆရာတို့ကတူးတဲ့ငယ်တာလေးရေးလိုက်မယ်ဒါကတူကပုံငယ်တာနောက်လာတဲ့ဟာတူတဲ့ကြီးတယ်ဘယ်လိုကကြီးလဲ 2K + 1 whole square အဲ့လိုကြီးလို့ရလားမရဘူးလားဒါတိလို့ဆိုဒီကောင်ကဘာဖြစ်နေလို့လဲတုံးကြတယ်ငယ်တယ်အနှုတ်ကိန်းလို့ပါလို့အဲ့ဒါလေးရေးတိုင်းပို့ကောင်းတယ်1 - 2K > 0ဒီပဲတော့ဘာဖြစ်လဲဒီကောင်ကတုံးကြတယ်ငယ်တယ်ပြောတဲ့ကောင်ကဟိုမှာပြောပြီးသားတယ်ကွာအာတံမိုးတွေလေကေတံမိုးတွေကတုံးကြတယ်တုံးနဲ့ကြီးလဲကြီးတယ်ညီလဲညီတယ်ဒီမှာတုံးထည့်လိုက်မယ်တုံးနဲ့လီ6အနှုတ်6အနှုတ်6ရောအနှုတ်9ပေါ့လားဟုတ်ကဲ့ဒါတော့9နဲ့နှုတ်တာနဲ့မနှုတ်တာနဲ့မနှုတ်တာကြီးတယ်မဟုတ်လားဟုတ်ကဲ့အဲ့လိုသူကပိုကြီးတဲ့အဓိပ္ပာယ်ဖြစ်သွားတယ်ဒါနဲ့ညီတာမဟုတ်သူကပိုကြီးတာသူကငယ်တာဟုတ်ရဲ့လားဒီသုံးခုကဘာဖြစ်နေတာလဲညီနေတာတက်ကတည်းကဒါနဲ့ဒီကောင်နဲ့ဒီကောင်တွေကတော့ဒီကောင်ကဘာဖြစ်သုံးလဲဒီကောင်နဲ့ဘာဖြစ်သုံးလဲငယ်တာပဲဒါငယ်တာမဟုတ်လားအဲ့တော့ဒါလေးတစ်ခုပေါင်းရေးလိုက်ပေါ့ဒါဝိတ်ချင်မှချရေးလိုက်လေရတယ်ပြန်ရေးလိုက်တော့ပါလဲ K + 1 + 1 whole square ဒီပါဗျာဒီပါပဲကြီးသွားငယ်သွားပြီပုံကြီးသွားတော့အကြောင်းလို့မှန်သွားပြီ P of K + 1 is true မှန်သွားပြီနံပါတ်3ဖြည့်ထုတ်မယ်and by special mathematical induction ပြောပါဦး statement is true for all natural numbers